ဟုတ်ကဲ့ခေါင်းစဉ်လေးတိုင်းပါပဲဂျပန် region နဲ့ TikTok အကောင့်ဖွင့်ကြည့်ရအောင်ခင်ဗျာတည်ပြီးသားသူတွေကတော့ကြော်သွားပြီးတော့မတည်သေးတဲ့သူတွေကတော့ဆက်လက်ကြည့်ရှုနိုင်ပါတယ်ခင်ဗျာပထမဆုံးအနေနဲ့လိုအပ်တာကတော့ Gmail အကောင့်ဖြစ်ပါတယ်ခင်ဗျာ Gmail ဆိုလို့ကျွန်တော်တို့ဒီ TikTok အကောင့်ဖွင့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ Gmail အကောင့်အသစ်ကိုဖွင့်ကြတာများပါတယ်အကောင့်အသစ်ဖွင့်ပြီးချင်းမှာပဲ TikTok အကောင့်မှာအသုံးပြုတဲ့အတွက်အကောင့်ကရနိုင်ခြေနေပါတယ်ကြံပြုချင်တာကအခုမှဖွင့်တဲ့ Gmail ကို Google နဲ့ချိန်ပေးပါပြီးတော့မိမိအကောင့်အချင်းချင်းကိုစာလေးတွေပို့ပေးပါဒါဆိုလို့ရှိရင် Gmail ရဲ့ active ဖြစ်မှာဖြစ်တဲ့အတွက်အသုံးပြုရတာလွယ်ကူမှာဖြစ်ပါတယ်နောက်တစ်ခုလိုအပ်တာကတော့ VPN ဖြစ်ပါတယ်အဆင်ပြေတဲ့ VPN ကိုအသုံးပြုပေးပါ region ကိုတော့ Japan region နဲ့ပြောင်းထားပေးပါ Chrome နဲ့ဝင်ပါမယ် TikTok sign up လို့ရိုက်ရှာလိုက်ပါ sign up ထဲကိုဝင်ပါမယ်နော်နောင်းကိုရွေးပေးပါပုံမှန်ဆိုရင်ဒီနေရာမှာဂျပန်လို့မပေါ်ပါဘူးမိမိရဲ့ region ဖြစ်တဲ့မြန်မာဖြစ်ဖြစ်ထိုင်းဖြစ်ဖြစ်တခုပေါ်နေမှာပါမြန်မာပေါ်ထိုင်းပေါ်နေတဲ့အရာလေးတခုကိုဖိလိုက်ပါဆက်ပါလေးမှာဂျပန်လို့ရိုက်ရှာပြီးတော့ဂျပန်ကိုရွေးချယ်လိုက်ပါ continue with Google ဆိုတဲ့ဟာကိုရွေးချယ်ပါမိမိဖွင့်ထားတဲ့ Gmail တွေအကုန်လုံးကြာလာပါလိမ့်မယ်အသစ်ဖွင့်ထားတဲ့ Gmail ကိုပဲရွေးချယ်လိုက်ပါ Gmail ကိုရွေးချယ်ပြီးတာနဲ့ဒီတိုင်းပေါ်လာမှာဖြစ်ပါတယ် continue နဲ့ဆက်သွားပေးပါမွေးတက်ကလေးကိုရွေးချယ်ပေးပါ session နဲ့တော့ကြော်ပါစေ user နဲ့ရွေးချယ်ရမှာဖြစ်ပါတယ်မိမိကြိုက်တဲ့တက်တဲ့နာမည်ကိုရွေးချယ်လို့ရပါမယ်ကျွန်တော်ကတော့အောက်ကသူ့အကြံပြုထားတဲ့အရာကိုပဲရွေးချယ်လိုက်ပါတယ်နာမည်တစ်ခုကိုရွေးချယ်ပြီးတာနဲ့ sign up ကိုနှိပ်လိုက်ပါဟုတ်ကဲ့ဒါဆိုလို့ရှိရင် Japan TikTok အကောင့်ကိုရရှိပြီဖြစ်ပါတယ်ဆက်လက်ပြီးတော့ပြောပြပေးမှာက TikTok software တွေကိုဝင်တဲ့အခါကြုံတွေ့ရတဲ့ပြဿနာလေးတွေကိုဘယ်လိုဖြေရှင်းရမလဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ Japan TikTok အကောင့်အသစ်ကိုဖွင့်ဖို့ Chrome နဲ့ဝင်တဲ့အခါမူရင်းအသုံးပြုနေတဲ့လက်ရှိအကောင့်တွေကိုရောက်သွားတတ်ပါတယ်အဲ့လိုမဖြစ်စေဖို့ကျွန်တော်စဖွင့်တော့ကတော့မူရင်းသုံးနေတဲ့အကောင့်ကို log out ထွက်ထားပါတယ် TikTok software ကိုလည်း delete လုပ်ထားပါတယ်ပြီးမှ Chrome နဲ့ဝင်ပါတယ်ကျွန်တော်လိုပဲမူရင်းအကောင့်ကို log out လုပ်ထားသူ TikTok software ကို delete လုပ်ထားသူက TikTok software ကိုပြန်တောင်းပြီးတာနဲ့ဖွင့်လိုက်တာနဲ့ဒီလိုပေါ်မှာဖြစ်ပါတယ် continue with Google ကိုရွေးချယ်လိုက်ပါမိမိဖွင့်ခဲ့တဲ့ Gmail အကောင့်တွေအများကြီးကြာလာမှာဖြစ်ပါတယ်ခုနက Japan TikTok အကောင့်ဖွင့်ခဲ့တဲ့ Gmail အကောင့်ကိုရွေးချယ်လိုက်ပါဒါဆိုရင် Japan TikTok အကောင့်တွေကိုရောက်ပါပြီကဲလို့ log out လုပ်မထားတဲ့သူတွေကမိမိရဲ့ Japan TikTok အကောင့်တွေကိုဘယ်လိုဝင်ရမလဲဆိုတာကိုဆက်လက်ပြီးတော့ပြသပေးသွားမှာဖြစ်ပါတယ် TikTok အကောင့်လေးကိုရောက်ပြီဆိုတာနဲ့အပေါ်အကြောင်းလေး၃ချောင်းကိုနှိပ်လိုက်ပါဒီတိုင်းပြသပေးသွားမှာဖြစ်ပါတယ် setting and privacy တွေကိုဝင်လိုက်ပါအောက်ဘက်ကိုနည်းနည်းဆွဲပြီးဆွဲအကောင့်တွေကိုဝင်လိုက်ပါအကောင့်ကိုနှိပ်ပေးပါအနာသာအကောင့်ကိုဆက်လက်ရွေးချယ်ပါတိုင်းပေါ်လာရင် continue with Google ကိုရွေးချယ်ပါ Gmail တွေအများကြီးပေါ်လာတဲ့ထဲမှာမိမိဖွင့်ခဲ့တဲ့ Gmail ကိုပဲရွေးချယ်ပါ Japan TikTok အကောင့်တွေကိုရောက်ရှိသွားမှာဖြစ်ပါတယ် TikTok အကောင့်တွေကိုရောက်ပြီဆိုလို့ရှိရင်မိမိရဲ့ region ကိုဝင်စစ်လို့ရပါပြီဝင်စစ်နည်းကိုလည်းဆက်လက်ပြောပြပေးသွားမှာဖြစ်ပါတယ်အကြောင်းလေး၃ကြောင်းတွေကိုဝင်ပါ setting and privacy တွေကိုဝင်ပါအကောင့်တွေကိုဝင်ပါအကောင့် information တွေကိုဝင်ပါမိမိရဲ့ region ကိုဒီမှာကြည့်လို့ရပါပြီမရှင်းတာများရှိရင် comment မှာမေးလို့ရပါတယ်အဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်